ဒီနေ့ရန်ကုန်မြို့တော်စည်ပင်သာယာရေးကော်မတီရောကသိရပါဗျ။ဒီလိုသတ်မှတ်လိုက်တဲ့အတွက်ခီးတေတင်ရုံဉီးအလုံးဟာညာဘက်လမ်းကြောင်းတွေကသာမောင်းနေရတော့မှဖြစ်ပြီးလိုက်နာမှုမရှိတဲ့ယာဉ်မောင်းတွေကိုအရေးယူသွားမှာဖြစ်ပါတယ်။အခုလိုသတ်မှတ်ရတဲ့အဓိကအကြောင်းရင်းကတော့စည်းကမ်းဖောက်ဖျက်မှုတွေကြောင့်ဖြစ်ပြီးကြိုက်တဲ့လမ်းကြောင်းတွေကမောင်းနေတဲ့အခါဝင်တိုက်မှုတွေဖြစ်လာတာ၊ရင်ကြောတွေပိုကျလာတာတွေဖြစ်တဲ့အတွက်သတ်မှတ်လိုက်တာဖြစ်ပြီးလိုက်နာမှုရှိမရှိကိုတော့စောင့်ကြည့်ဖမ်းဆီးမှုတွေပြုလုပ်သွားမယ်လို့အမှတ်နဲ့ရင်းနေတဲ့တပ်ဖွဲ့ကွယ်မှုဒုတိယရဲမှုကြီးလင်းထွက်ကဆိုပါဗျ။ နိုင်နာမှုရှိတဲ့ဂျင်မောင်းတွေကိုအေးအေးယူလာမှာတော့1964ခုနှစ်မှာတော်ရင်ဒီဦးတွေပုံမှန်20ရအေးအေးသွားမှာဖြစ်တယ်လို့သိရပါတယ်။လက်ရှိမှာတော့ရန်ကုန်မြို့တွင်တောင်တောင်မြို့နယ်တွေကိုဦးစားပေးကာခီးတဲတင်ရင်မောင်းတဲ့မြင်းတွေစတင်ရေးဆွဲနေပြီဖြစ်ပြီးပို့ချောက်လန်နဲ့အနော်တာလန်မှနေရာတော်တော်များများမှရေးဆွဲပြီးသားဖြစ်တယ်လို့ရန်ကုန်မြို့ရစီဗင်သားရိုက်ကော်မတီလန္ဒရာဌာနဒုတိယဌာနမှုဦးစိုးသိအောင်ကပြောပါဗာတယ်။ဒါ့အပြင်မြို့တော်စီပင်အနေနဲ့ဈေးသက်ရီစနစ်တကျပြည်ရေးကိစ္စအတွက်လဲသက်ဆိုင်ရာဌာနအလိုက်စောင်ရနေတယ်လို့သိရပါဗာတယ်။ ကျောင်းဝန်တိုင်းဒေသကြီးတွင်မောင်းနှင်သွားလာနေတဲ့ရင်းတွေအနက်စီးကဲမဲ့မောင်းနှင်ကြတဲ့ရင်းစီးရဲ့၃သိန်းဒီပါကိုအခုနှစ်6လတွင်ဆစ်ဆေးအရေးယူခဲ့ပြီးဖြစ်ပါ